အဘောကဗီဒီယိုအပ်လုပ်ပြောလို့ရမယ်နောက်ပြီးတော့ visual installation နေနဲ့လည်းပြသလို့ရမယ်ပုံစံမျိုးပေါ့နော် very short story ပေါ့နော်အရန်တိုတဲ့ဇလန်စက်တပိုင်းနေနဲ့ပြထားရပေါ့နော်ဒီဇလန်ထဲမှာဟိုပြေးသွားနေတာဆိုရင်ဒီ visual ကလည်းဟိုပြေးသွားနေတဲ့မြင်ကြောင်းလေးကိုမြင်ရမှာပေါ့အဲ့လိုမျိုး imagination လုပ်လို့ရအောင်ကျွန်တော်ဖန်တီးထားတာဖြစ်တယ်ပေါ့နော်ဒီတိုင်းဟိုဒါကတော့ဟိုဘာအယုံမှမပါဘူးဆိုတဲ့ပုံစံမျိုးတော့မဟုတ်ဘူးဒီမြင်းလိုင်းလေးတွေကအယုတ်ဖြစ်တယ်ဒီအယုတ်လေးတွေကို imagination လုပ်လို့ရမှာပေါ့နော်ကျွန်တော်ဟာကိုချက်ချင်းနားလည်သွားဖို့ကျွန်တော်ကမကြည့်ရဘူးဘာလို့လဲဆိုတော့ artwork တစ်ခုကိုချက်ချင်းနားလည်သွားရင်ဒီ artwork ကတည်သွားပြီပေါ့နော်အဲဒါကျွန်တော်ယုံကြည်ထားတယ် request လုပ်ချင်တာပေါ့နော်ကျေသူပြုပြီးတော့ imagination ဟိုလုပ်ကြည့်ကြပါဒီဇက်လန်ဒီ visual ကိုမြင်အောင်ပုံဖော်ကြည့်ကြပါပေါ့နော်ဘာလို့ဆိုတော့တေချာဖန်တီးထားတာဖြစ်တယ်ဒီဇက်လန်အတိုင်းမှာမတူတဲ့ကင်မရာ movement တွေမတူတဲ့ character ရဲ့ movement တွေ white နဲ့ black ကြားဒီ gray tone တွေကိုဖောင်းစပ်မှုတွေကဇက်လန်ကိုပုံဖော်ထားတာ portray လုပ်ထားတာဖြစ်တဲ့အတွက်ကြောင့်ဒါကခုနပြော black and white bars တွေလောက်နဲ့ရက်မတော်ဘူးဆိုတာမျိုးကိုတွေ့ပါလိမ့်မယ်ဆိုတော့အကုန်လုံး imagination လုပ်ဖို့ request လုပ်ပါလေ